နာဆင်နေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ကျွန်မတို့ရဲ့ free permit channel ကနေကြိုဆိုလိုက်ပါရပရိသတ်တို့အတွက်ကျမ်းမာရေးဘဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးမှာမလို့အတိအမကျပြောရအောင်လို့ channel လေးကို like နဲ့ subscribe လေးလုပ်ပေးကြရင်လည်းဘေးနား notification ခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ဖို့တောင်းဆိုပြားရှင့်ကဲဒီတော့ဒီနေ့မှဘာအကြောင်းအရာကိုတင်ဆက်မလဲဆိုတော့ပရိသတ်တွေကနားဆင်ပေးပါအောင်နော်ဒီနေ့မှာတော့ဝေကൈခန်းရခြင်းအကြောင်းဒီကောင်းစရာဆိုတဲ့အကြောင်းလေးတင်ဆက်ပေးချင်ပါတယ် မွေဆိုးအန်ဒီရကမြန်မာနိုင်ငံမှာမျိုးရွားတွေမှာနှိဆပေလာနဲ့ဇွန်လာတွေမှာအဖြစ်များလေးရှိပြီးတော့ဒေါရရီမှာတော့စိုက်ပျိုးရိတ်သိမ်းပြည့်ရဲ့ချိန်ဖြစ်တဲ့အောက်တိုဘာလကနေဒီဇင်ဘာလအတွင်းမှာပုံပြီးဖြစ်ွားတတ်ပါရီ။မွေဆိုး깟ခန်ရတဲ့သူတွေမှာအထူးသဖြင့်လဲသမောရီစိုက်ပျိုးရေးလောက်တဲ့သူတွေငားလောက်တာတွေနဲ့မွေကိုအမိပြုတ်ပြီးဈေးပွားရှာနေကြတဲ့သူတွေဖြစ်လေးရှိပါရီ။ ကဘာပေါ်မှာတော့မွေးအမျိုးသားပေါင်း1200ခန့်ရှိပြီးတော့အဲဒီထဲဟာအနက်ခမဲကြေး200ရာခိုင်နှုန်းကတော့အဆဲရှိပါသေးတယ်။မြန်မာနိုင်ငံမှာတော့မွေးไก่ခန်ရတဲ့သူတွေအနက်က60ရာခိုင်နှုန်းခံတာကတော့မွေးွေးไก่ခန်ရတာကြောင့်ဖြစ်ပါသေးတယ်။မွေးရဲ့အဓိကပြတ်မှတ်ကတော့လူသားတွေမဟုတ်ဖဲနဲ့အမတ်မထင်ไก่မြာပဲဖြစ်ပါသေးတယ်။မွေးไก่ခန်ရတဲ့အချိန်မှာအထူးသဖြင့်ညအခါမှာအမောင်းတဲမှာဖနှက်မပါပဲသွားနေစဉ်အไก่ခန်ရမှုတွေကဖြစ်လေ့ရှိပါသေးတယ်။ ဘာကြောင့်လဲဆိုတော့ညာခါမှာမွေကအသာရှာထွက်ရကနေအမတ်မထင်လူကိုကိုက်မိရလဲဖြစ်ပါရီ။တခါတရံမှာတော့မွေမဟာလူရဲ့အိမ်အတွင်ကိုဝင်ရောက်လာပြီးတော့ပိုးကောင်ငယ်တွေဖားရီကြွက်ကြွက်ကိုရှာဖွေစားတော့ရကနေလေလူကိုကိုက်မိတတ်ပါရီ။ဒါအပြင်တောင်ခြားချောင်းရီနဲ့အတူစီးလာတဲ့ထင်းတုံး၊ထင်းစားရီနဲ့အတူမွေမရီရောပလာတာကြောင့်ထင်းဆက်တဲ့သူရဲ့အနေနဲ့မွေကိုိုက်ခံရတတ်ပါရီ။ ကလေးငယ်တွေမှာတော့တိငယ်တွေ၊လှိုင်ကောင်းငယ်တွေကိုခလေးတပါဝါစူးစမ်းပြီးတော့လည်းနဲ့နှ່າຍကောင်တွင်ထဲမှာရှိနေတဲ့မွေไก่ခန်ရတာရေကြီးရကောင်နဲ့ရေထဲမှာစော်ကစားနေရကောင်နဲ့ရေထဲတူပါလာတဲ့မွေไก่ခန်ရတာဖြည့်လေရှိပါရီမွေไก่ခန်ရပြီးဆိုရနဲ့ပဲအမွေမျိုးစားဖြစ်တဲ့ဆိုတော့တီအောင်လုပ်ပါမွေိုင်းကတော့အစိမ့်မရှိပါဘူးအစိမ့်ရှိရဲ့မွေတိုင်းရလေပေါက်လိုက်တဲ့အခါမှာအစိမ့်တွေကိုအလုံးလိုက်မထုပ်ပါဘူးတကယ်လို့အစိမ့်ကိုအလုံးလိုက်ထုပ်သွင်းပြီးပြီမယ်လေ တိလောက်တဲ့ပမာဏအများကြီးမဖြစ်စေပါဘူးလူများစုကမွေးကൈခံလိုက်ရတာနဲ့အလုံးမဲကျောင်းလက်သွားတတ်ပါတယ်အဲ့ဒီခါမှာတော့စိတ်ပူနေတာကြောင့်ဒေးခုံလုံး мян လာတာ၊ရွှင်တုံနာ၊ချွေးထွက်တာအသက်ရှူမြန်လာတို့ကိုဖြစ်စေပြီးတော့လူနာကိုအချိန်လေးပို့ပြီးဆေးရသောက်စေနိုင်ပါတယ်ဒါကြောင့်မွေးကൈခံရတဲ့လူနာကိုမကျောင်းလက်စေဖို့အတွက်အဖေစကားပြောကြရပါမယ်ဘယ်လိုပဲဖြစ်ဖြစ်မွေးကൈခံရပြီးဆိုရင် ကြက်ရသေးသေးជីជីဂယုမဆိုင်မလုတ်ဖဲနဲ့ဤဆိုင်ရာဈေးကန်ဈေးယုံကိုအများဆုံးတွားရောက်ပြတတ်ရပါမည်ရေပုံရအဖိန့်အန်တီယဲရှိရဲ့အစိမ့်ရှိရဲ့မွေမနဲ့အစိမ့်မရှိရဲ့မွေတို့ခွဲခြားနိုင်ပါလိမ့်အစိမ့်ရှိရဲ့မွေရဲ့ဦးခေါင်းကမွေဟောက်ကလွဲပြီးတော့သုံးမြောင်ပုံတရိကန်ရှိပြီးတော့အစွဲရီပါရှိပါလိလူတွေကိုကြိုက်တဲ့အခါအကြိုက်ခံရတဲ့နေရာမှာအစွဲရီတန်ခဲ့ပါလိအစိမ့်မရှိရဲ့မွေေကတော့လုံဝိုင်းတဲ့ဦးခေါင်းရှိပြီးတော့အစွဲရီလည်းမရှိတတ်ပါဘူး အကိုက်ခန်ရတဲ့နေရာမှာသင်ခဲ့ရတဲ့သွားတဲ့အရာကိုပဲတွေ့နေပါလိမ့်မယ်။မွေပွေအကိုက်ခန်ရရင်တော့လူနာကအန်တာဝန်ရှောတာအကိုက်ခန်ရတဲ့နေရာတွဲမှာနှာချင်တာတဖုံးသွေးရတာတတွေးလေးမှာသွေးပါတာသွေးချင်းဦးတာဖဲအောင်တာဒတိလွတ်တာနဲ့နောက်ဆုံးမှတော့ကြောက်ကက်ပြစေးတာလေးကိုဖြစ်တတ်ပါလိမ့်မယ်။ဝင်ဟောင်းအကိုက်ခန်ရရင်တော့လူနာကမွေစိเจ้าမျက်စိတွေဝေဝါးတာစကားပြောရခက်ခဲလာတာအစာမမျိုနိုင်တော့တာအကြောတွေဆွဲလာတာ ပြောက်ခွေလာတာနဲ့အသက်ရှူရခက်တာတွေဖြစ်နိုင်ပါတယ်။ငွေไก่ခံရရင်တော့အခုပြပြမဲ့အခြေခြေကိုအလျင်မြန်လိုင်းတာလှုပ်ဆောင်ပါ။အไก่ခံရတဲ့နေရာကိုဆက်ပြကိုရေနဲ့သေချာဆွာဆေးကြပါ။အไก่ခံရတဲ့နေရာကိုလှောင်ရှာမှုရှိအောင်ပြေလောက်ပြီးတော့လူနာကိုလည်းမလျှော့စေဘဲနှေးရာဈေးရုံဈေးကြောင်းအများဆုံးတော်ရောက်စေဖို့လိုအပ်ပါり။အไก่ခံရတဲ့နေရာကိုရေကယ်ကြမှာမဟုတ်တခြားအီးစီတဲ့အရာပဲအရာကောင်မှအချိန်မှနဲ့အနာပေါ်ကိုဓာနဲ့ခွဲရာ တမောင်မဟုတ်၊မွေစိစ်တိဆုတ်ထုတ်တာမျိုးပြုလို့ရပါအောင်။ချက်စီးဓာရိလည်းမပြုလို့ရပါအောင်။ဒင်းချက်စွာချက်စီးခြင်းဟအသွေးကြောလုံးဝပိတ်သွားစေပြီးတော့အကိုက်ခံရတဲ့နေရာကိုသွေးမြောင်းတော်တာကြောင့်အကိုက်ခံရတဲ့အခြေလက်တိကိုဆုံးရှုတ်သွားစေနိုင်ပါり။မွေစိစ်ကာကွယ်စေရအကိုက်ခံရပြီး၄နာရီအတွင်းတွေ့ရင်တော့ထိရောက်မှုအရှိဆုံးဖြစ်ပြီးတော့တကယ်လို့၇နာရီကျော်မှတွေ့ရင်တော့သေအာနိသင်အရရောပါလာနိုင်ပါり။ဝင်ဆိုးအတရံမှာတော့လူမှုစီးပွားရေးကိုဒုက္ခပေးပြီးတော့ကာကွယ်ဖို့လည်းခက်ခဲပါり။ ဒါပေမဲ့အခုပြပြမယ့်အချက်တွေကိုလိုင်းသာလှူဆောင်တာကြောင့်မွေဆိုးအခိုက်ခံရမှုဟာနေလဲရှောင်ရှားနိုင်ပါတယ်။အထူးသဖြင့်မွေဆိုးတွေပေါများအချိန်ဖြစ်တဲ့မိုးရွာပြည့်ရအချိန်ရေကြီးရအချိန်စိုက်ပျိုးရိတ်သိမ်းပြည့်တဲ့အချိန်တွေညအခါမှာဒတိန်းနဲ့သွားလာတာညအခါလမ်းလျှောက်တဲ့အခါမှာတော့ဖိနှက်ရှည်ရှည်ဝက်သွားတာညအခါမိထွန်ပြီတော့ဓမီမိအိတ်တွေနဲ့သုံးပြီးသွားတာညအခါမြေကြီးပေါ်မှာအိတ်ဆက်တာတွေကိုရှောင်ခြင်းမအဲအနီနာကြွားမှာမွေခြိုက်တဲ့တရိုက်ဆိုင်တွေကိုမွေခြင်းမဖြစ်ပါနဲ့။ အဲအနီနာကြမမွေးမခိုးအောင်နိုင်အောင်အမိုက်တရိုက်တွေကိုရှင်းလဲပါအိမ်ပဝဲချင်းမှမွေးခိုးအောင်နိုင်ခြင်းရှိမှရှိမကြကနာဆစ်စေးပါဤအကွဲကျောင်းနေမှဥပပစာအစ်တွေနဲ့တင်းပုံနေမှမွေးခိုးအောင်နိုင်လေးရှိပါသည်မွေးကိုလက်နဲ့ကင်တွဲခြင်းကိုရှောင်ကြမှာတခါတရံသိဟန်ဆောင်ထားတဲ့မွေးကိုပြပြီးအထင်းနဲ့လက်နဲ့ကင်မိရာဟာနဲ့မွေးไก่ခင်ရာမျိုးတွေရှိတာကြောင့်မွေးအစ်တွေကိုတတိပြုတ်ရှောင်ကြဉ်နိုင်ဖို့အတွက်တိဆက်ပေးလိုက်ရပါသည် မတက်တပုတ်နေနဲ့အထိုင်များတဲ့အန်တီရဲ့အကြောင်းကိုလည်းတင်ဆက်ပေးချင်ပါသေးတယ်။ဒီနေ့ခေလူငယ်တွေကြားမှာဖြစ်ပွားလေးရှိတဲ့သက်တနာတစ်ခုလည်းဖြစ်ပါရယ်။အိမ်မဘဲဖြစ်ဖြစ်အလုံးမဘဲဖြစ်ဖြစ်ခရီးသွားနေတုန်းကားပေါ်မှာပဲဖြစ်ဖြစ်ထိုင်နာကြလာရင်ဖြစ်တဲ့တဲ့ပြဿနာတွေကတော့လူတိုင်းကြုံနေကြတာရှိတတ်ကြပါရယ်။၂၀၁၃ခုနှစ်တုန်းကလောက်ခဲ့တဲ့စတန်းလေးရောက်လူတစ်ယောက်ကတနေ့လုံးမှထိုင်ကျင်းစုစုပေါင်း73နာရီရှိရမှာဖြစ်ပြီးတော့8ချိန်က8နာရီရှိရမှာဖြစ်ပါရယ်။ ဒီစတန်းဟာဆိုရင်တော့အမေရိကန်နိုင်ငံမှာပြလုပ်ခဲ့တဲ့စတန်းလေးဖြစ်ပါတယ်။အထိုင်များတာဆိုတာကတကယ်တော့တဏီယာရဲမှအစာကြီးကိုလက်လှောင်ရှာမှုမရှိဘဲနဲ့ထိုင်နေတတ်တာ။တခုခုကိုအာရုံစူးစိုက်ပြီးတော့ခမင်မိတ်ဟိမိတ်ထိုင်နေတတ်တာမျိုးပါ။ဒီလိုထိုင်တာကြာလာတဲ့အခါမှာတော့ဘိုင်မှာအဆီစုမိလာတတ်ပါတယ်။လေးလာတွှ့ရှိချက်တဲ့အရာဝန်ပိုင်အဆီစုတော့ဘိုင်ခေါထွက်လာတာတွေကအထိုင်များတာနဲ့အများဆုံးသက်ဆိုင်နေတာတွေ့ရပါတယ်။သင်ဟာထိုင်တာကြာလာလေတကြာတဲ့နဲ့အဆီချက်တွေပိုပြီးစုလာလေဖြစ်တာကြောင့် 완빰빰တနေ야마အစီအလေးပိုစုဝေးလာပြီးတော့ဘိုက်ခောက်ထွက်လာတာပဲဖြစ်ပါတယ်။တချို့ရှိပါတယ်။ဘိုက်ခောက်တွေထွက်လာလို့ညစာမစားတာတနေ့လုံးမှာမနေလက်ထမင်းတ낵ကိုပဲကောင်းကောင်းစားလိုက်တာတို့ဒီလိုလုပ်တာကဘိုက်ခောက်ကိုကြားစေရမဟုတ်ပဲနဲ့လိုအပ်တဲ့အာဟာရဓာတ်တွေကိုပါလျော့ပါသွားစေရမလို့မလို့အပ်တဲ့ယောဂားတွေပါထွက်ဝင်နိုင်ပါတယ်။ဒါကြောင့်လိုအပ်သလောက်တော့စားပါ။နောက်ပြီးနေ့လုံးယောဂ၊ <li> ဖြတ်ယောဂ၊ဈေးချိုသွေးချိုယောဂ၊ကင်စာယောဂားလေဖြစ်နိုင်ချေရှိပါသေးတယ်။ နှလုံးရောဂါအထိုင်များတာကခန္ဓာကိုယ်ရဲ့ကိုတော့အင်ကာအစိပ်ပိုင်းတွေကိုပါထိခိုက်စေနိုင်ပါသေးတယ်။အထူးသဖြင့်နှလုံးကျန်းမာရေးကိုပိုပြီးထိခိုက်စေနိုင်ပါသေးတယ်။တဏီယာထဲမှာမရှိဘဲနဲ့အချိန်ကြာကြီးထိုင်နေတာကနှလုံးအပောင်ဝင်ခန္ဓာကိုယ်တစ်ခုလုံးကိုသွေးစီးဆင်းမှုနှေးကွေးစေနိုင်ပါသေးတယ်။ဒီလိုသွေးစီးဆင်းမှုយော်နေတာကသွေးကြောတွင်းသွေးခဲမှုဖြစ်ပေါ်မှုနဲ့နှလုံးသွေးကြောချင်းပိတ်တာတွေကိုဖြစ်ပွားစေနိုင်ပါသေးတယ်။ဒါအပြင်သွေးဖိအားမြင့်တက်ပြီးတော့ကိုလက်စထရောစုပုံစေလို့ မျ we kommt, we ိ ies, ုးလု Now, ံ so းသွေးကြောရောဂါတွေဖြစ်ဖို့ပို့ပြီးအားပေးစေနိုင်ပါလိမ့်ဒီလိုသွေးစီစင်းမှုရောင်းနေတာဟာဆိုရင်သွေးကြောတွင်းသွေးခဲမှုဖြစ်ပေါ်မှုနဲ့မျိုးလုံးသွေးကြောချင်းပိတ်တာတွေကိုဖြစ်ပွားစေနိုင်ပါလိမ့်ဒါအပြင်သွေးပြားမြင့်တက်ပြီးတော့ကိုလက်စထရောလည်းစုပုံစေနိုင်လို့မျိုးလုံးသွေးကြောရောဂါဖြစ်ဖို့ပို့ပြီးအားပေးပါတယ်။နာကြောတက်ဇက်ကြောထိုးတာနေရအပြောင်းအလဲမရှိဘဲအထိုင်များလို့ရင်လဲနာကြောတက်တာဇက်ကြောထိုးတာဖြစ်တတ်ပါလိမ့်နောက်ပြီးတော့ကြောရွတ်များကြီးအောင်နိုင်လဲဖြစ်တတ်ပါလိမ့် ဒီလိုဖြည့်ရတာဟာဆိုရင်တဏှာရဲမှာအကြကြီးထိုင်တာကြောင့်လဲပါသလိုအယုံစူးဆိုင်မှုအကြကြီးလုံးရရင်လဲဖြတ်တတ်ပါတယ်အထိုင်များလို့ဖြည့်ရတဲ့ပြဿနာမို့လို့ထိုင်နာကြာလာရင်လမ်းထရှောက်လိုက်တာပုံစံမပြတ်ထိုင်နာတစ်ထက်ပုံစံလေးနည်းနည်းချိန်ပြီးထိုင်နာမျိုးလောက်ပြီးတာအကောင်းဆုံးဖြစ်ပါတယ်သွေးတဲ့သကြားတစ်မြပြလာတာလူတွေကကိုပေါ့ကြောင့်စီချိုသွေးချိုဖြစ်လာရလဲဆိုတာအချိုရည်အယန်းစားတာများလို့လပည့်ရေကော်ဖီရဲ့အတောက်များလို့ဆိုပြီးတော့ထင်ကြပေမဲ့ အထိုင်များတာကဈီချိုသွေးချိုဖြစ်ဖို့လန်စားတစ်ခုဖြစ်တယ်လို့ဆိုပါရယ်အထိုင်များတာဟာဆိုရင်သွေးတွင်သကြားဓာတ်စုပုံတာကိုဖြစ်ပေါ်စေတာမလို့ဈီချိုသွေးချိုကိုဖြစ်စေပါတယ်ဒါကြောင့်အထိုင်များတာနဲ့အညးနေစိန်ကိုယ်လဲလှောင်ရှားမှုအားလည်းလှုပ်ပြို့လူပါပါရယ်စစ်စာဖြစ်ပေါင်းမှုမြင်ပါစေတာဦးမကြီးကင်စာစီလန်းเจ้าကင်စာတောက်ဦးအိမ်ကင်စာနဲ့ဦးသိမ့်ကင်စာစီကြိတ်ကင်စာဖြစ်ပေါင်းမှုတွေနဲ့လည်းဆက်စပ်နေပါတယ်အစားစားပြပြီးချင်းထိုင်ကအလလောက်တာတွေက ဦးတိမ်ပိုင်းမှာကင်စာဖြစ်ပွားမှုကိုတုံ့ပြန်စေရခြင်းအပြင်သွေးရင်တကြားတဲ့ဆူပုံမှုကိုလည်းပုံပြီးဖြစ်ပွားစေနိုင်ပါသေးတယ်။စိတ်ကျမ်းမိုက်ကိုထိခိုက်လာစေနိုင်ပါသေးတယ်။အုံတော်နဲ့ခနာကိုအတွင်းကိုသွေးဆီးဆင်းမှုနေခွေလာတာကြောင့်အုံတော်မှညာကိုထိခိုက်စေလာနိုင်ပါသေးတယ်။ဒါအပြင်စိတ်ထွက်ပေါက်မရှိသလိုခန်စားရလာပြီးတော့တခါတရံတတိလတ်လွတ်ဖြစ်ဖြစ်သွားရတယ်လေဖြစ်လာတတ်ပါသေးတယ်။ကြွက်တတာနဲ့ခြေရောက်ဖော်ရောက်နာကြွက်တတာကအထိုင်များလို့အကြောတွေအားနေပြီးတော့ခြေရောက်သွေးမရှောက်လို့ခြေရောက်ဖော်ရောက်နာရီခဏခဏဖြစ်တတ်ပါသေးတယ်။ ခန္ဓာကခါကြော်ညက်တိုင်လေဖြစ်တတ်တော့ဒိဋ္ဌိထားတဲ့မှာရီကားအကြကြီးထိုင်စီလာတာအလုံးကြကြီးထိုင်လို့တာဒါမှမဟုတ်လေးရင်ပြန်အကြကြီးစည်းလာတာမျိုးတွေမှာခြေထောက်တွေဖောယောင်တာကိုလည်းကြွေရမှာပါဒီလိုဖောယောင်လာတာကြောင့်နာကျင်မှုတွေပိုလာတတ်ပါတယ်ဗိုက်လည်းလှုပ်ပေးတယ်လည်းဆိုရင်တော့မကြာခဏမတက်ရက်ပေးတတ်ပါတယ်လန်လျှောက်ပေးပါအကြကြီးမိနစ်30လောက်အလုံးလုပ်ပြီးမှ30မိနစ်လောက်လန်လျှောက်ပေးပါပြန်လာရင်တော့လန်လျှောက်သွားလန်လျှောက်ပြန်လို့ရတဲ့နေရာမှာကားကြီးဟာစိုက်ကားကြီးဟာမျိုးတွေမလုပ်ပါနဲ့